နိုင်ငံရေးဦးတည်ချက်၄ရပ်နိုင်ငံတော်တည်ငြိမ်ရေးရရွာအေးချမ်းသာယာရေးနှင့်တရားဥပဒေစိုးမိုးရေးအမျိုးသားပြန်လည်စည်းလုံးညီညွတ်ရေးခိုင်မာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည့်ဖြစ်ပေါ်လာရေးဖြစ်ပေါ်လာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည့်နှင့်အညီဖြစ်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်သည့်တရက်တည်ဆောက်ရေးစီးပွားရေးဦးတည်ချက်၄ရပ်စိုက်ပျိုးရေးကိုအခြေခံ၍အခြားစီးပွားရေးကဏ္ဍများကိုလည်းဘက်ဆုံဖွံ့ဖြိုးတိုးတက်အောင်တည်ဆောက်ရေးဈေးကွက်စီးပွားရေးစနစ်ပြည်ပြင်းစွာဖြစ်ပေါ်လာရေးပြည်တွင်းပြည်ပမှအတတ်ပညာနှင့်အရင်းအမြစ်များဖိတ်ခေါ်၍စီးပွားရေးဖွံ့ဖြိုးတိုးတက်အောင်တည်ဆောက်ရေးနိုင်ငံတော်စီးပွားရေးတရက်လုံးကိုဖန်တီးနိုင်မှုစွမ်းအားသည်နိုင်ငံတော်နှင့်တိုင်းသားပြည်သူတို့၏လက်ဝဲတွင်ရှိရေးလူမှုရေးဦးတည်ချက်၄ရပ်တမျိုးသားလုံးဤစိတ်ဓာတ်နှင့်အကျင့်ဇာရိတမြင်မာရေးအမျိုးကုံဇာတိကုံမြင်မာရေးနှင့်ယဉ်ကျေးမှုအမွေနှင်းများအမျိုးသားရေးလက္ခဏာများမပြောင်းပြက်အောင်ထိမ့်သိမ့်ဆောက်ရှောက်ရေးမျိုးချစ်စိတ်ဓာတ်ရှင်သန်ထက်မြေရေးတမျိုးသားလုံးကျမ်းမာကြံ့ခိုင်ရေးနှင့်ပညာရေးမြင်မာရေးဤသို့သဘောထားဤဘာအာကိုပစိယအစိုးမြင်ဝါဒီများအားဆန့်ကျင်ကြနိုင်ငံတော်တည်ငြိမ်အေးချမ်းရေးနှင့်နိုင်ငံတော်တိုးတက်ရေးကိုနှောက်ယှက်ဖျက်ဆီးသူများအားဆန့်ကျင်ကြနိုင်ငံတော်၏ပြည်တွင်းရေးကိုဝင်ရောက်ဆွက်ဖက်နှောက်ယှက်သောဤဘာနိုင်ငံများအားဆန့်ကျင်ကြဤတွင်ဤဘာဖျက်မှားများအားဘုံရန်သူအဖြစ်သတ်မှတ်ချေမှုန်းကြတီငိမ့်အေးချမ်းမှတိုက်ပြည်ဖွံ့ဖြိုးတိုးတက်မည်တီငိမ့်အေးချမ်းမှဒီမိုကရေစီဖော်ဆောင်အောင်မြင်နိုင်မည်ပြည်သူစန္ဒသဘောထားတီငိမ့်အေးချမ်းမှုကိုလိုလားသည်ဖွံ့ဖြိုးတိုးတက်မှုကိုလိုလားသည်စူပူအကြမ်းဖက်မှုကိုမလိုလားစူပူအကြမ်းဖက်မှုဖန်တီးသူများဝိုင်းဝန်းဖယ်ရှား
အဲ့တော့ကင်မရာကိုကြည့်မယ်နော်ရှင်းတဲ့ကြည့်ဟုတ်ပြီတိုင်းမယ်တိုင်းပြီထမ်းမြတ်မင်းအေကမ်းမှာချိန်ဖို့တယောက်လေးတက်ပုံရိုက်လိုက်အောင်လေငါအမေနဲ့အတူအရင်ရိုက်လိုက်အောင်မယ်နော်မင်းရတယ်ကွာမင်းတယောက်တည်းအရင်ရိုက်လိုက်ပါပြီးမှမင်းအမေနဲ့အတူရိုက်ပေါ့အေးဟုတ်တယ်ဟုတ်သားပဲသားရဲ့သားကြက်ထွဲအရင်ရိုက်လိုက်လေပြီးမှမင်းနဲ့ရိုက်တာပေါ့အေးရတယ်ရတယ်ရတယ်ဒီရှိတဲ့လက်ကြည့်မယ်ခရမ်းကင်မရာကိုကြည့်ပါဟုတ်ပြီပြုံးထားပါဦးလေးခဏလေးခဏလေးခဏလေးအောင်းခိုင်ဟဲ့မင်းတို့ဇုံတွဲရလဲကွာနှစ်ယောက်တွဲပုံရိုက်တာပဲကွာပတ်စပို့ပုံရိုက်တာကြာဟမ်ဟာအဘဖြစ်လို့လေဘာဖြစ်ရမလဲတောင်းတောင်းကြီးဖြစ်နေလေလေတောင်းနေလေဘသူတရားမှာလေနည်းနည်းဘာပြုံးလို့ရပါလေဟာပြုံးသမအောင်ဟာအေးဟေးဟေးဒီဖက်လို့လေရဟာအေးဒီလိုလားကိုနော်သူတို့ပြောတဲ့ရှောက်လို့မနေနဲ့တော့ချာချာဓာတ်ပုံလူကြီးရကြည့်မင်းမကောင်းဘူးဟာမေးရလေကွာကိုတို့ညောချစ်သူတွေကလူကြီးတွေအလုံးတည်နေတာဘာဖြစ်လဲရပါလေမရတော့လက်မထက်ခင်ချိန်ဒီစင်ရင်တက်တယ်လို့ထင်တာပဲဒီတိုင်းပဲရိုက်ကွာဩော်ဒုက္ခကဲဒီတိုင်းပဲရိုက်တယ်မင်းလုံးမှာပဲကွာဒုက္ခပါပဲကဲရိုက်ရိုက်ရိုက်ဟမ်ကဲရိုက်ရိုက်ရိုက်ကွာအဲ့ဆိုလေပြုံးတာပြုံးတာပြုံးတာရိုက်လိုက်ရပြီရိုက်တော့ကဲကင်မရာကြည့်ပါရိုက်ပါမယ်ဟုတ်ပါပြီပြုံးပြုံးလေးနောက်တစ်ပုံနောက်တစ်ပုံThank you.
သမီးတွေကဒီနေ့ night duty ဆိုတော့ကျောင်းမှာအေးရမှာပေါ့ဟုတ်လားဟုတ်ကဲ့ပါဘေးဒါမှမဟုတ်သမီးမနဲ့အစောကြီးပြန်လာမှာပါသမီးဖေတို့မေတို့အတွက်ကလေးဘာမှစိတ်မပူနေချာသမီးကျောင်းကကလေးတွေကိုဒါမိခင်စိတ်ပြေဝပေးပြီးနွေးနွေးထွေးထွေးနဲ့ကြီးဆိုင်ပါတော့သမီးနော်စိတ်ချပါမမေးကျောင်းကကလေးတွေကိုသမီးရဲ့မောင်နေညီမတွေလိုပဲသဘောထားပြီးဆောက်ရှောက်ပါတယ်သမီးသွားရမယ်နော်အေးသမီးမင်းကစိုးစိုးပြန်လာခရီးရညိုနေမှာ။အော်ခရီးရလေ။တွားမယ်ကလေးနောက်ဆန်တရားပြောနေပြန်ပါဘူး။တမီးကျောင်းကကိစ္စတွေပြီးမှပဲပြန်လာရဲ့။လို့အားလို့ရှိလို့ရှိရင်လည်းချက်ပြီးနေပေးလိုက်ပါတမီးရဲ့။ဟုတ်ကဲ့ပါဦးမေ။အဲ့တမီးတွားလာအောင်မနော်။ဒီလား။သားကိုလေးလွေးလို့ပါလားဟာဒီစီလေးတောင်းလိုက်နော်ဟာသားပါစားအေးဟာပေးဒီစီတောက်ပြင်တောက်အဖျားပြောက်သွားမှာနော်ဒီလေးတောက်ပြီတက်မေချီမေကိုကျောင်းဆရာကြီးကခေါ်ခိုင်းလိုက်လို့အော်ဟုတ်ကဲ့မဒါတားလေးလားเอ้ยละพี่พี่เก้นี่ทิศาดิญาละเสร็จบิจูดีวนไปบ่าวดินี้ญาละจูดีวนมามาตันตันวนอ่ะพยาณีรู้ขึ้นบิเปลี่ยนเนาะတခြားလူတွေကလည်းကို့အလုံးနဲ့ကိုမအားကြတော့နေသက်စာကိုပဲအကူကြီးတောင်းရတာ။ရပါတယ်ဆရာကြီးရဲ့။ကျမကြီးဆိုတော့လည်းပဲတက်နိုင်မှာမလဲ။ကျမပဲဆက်ပြီးဂျူတီဝင်မပါမယ်။ဒီကွာကျေးဇူးတင်ပါတယ်။လူတစ်ဖက်သားကိုစာနာထောက်ထားတတ်တဲ့နေရာမှာနေသက်စာပြင်နှစ်ယောက်မှရှိဘူး။ကျွန်တော်ခေါ်တယ်ထိုင်ပါဟုတ်ကဲ့ခင်ဗျားတော်တော်ကံကောင်းနေဗျာဗျာကုမ္ပဏီတစ်ထည့်ကစင်ကာပူမှာလုပ်ငန်းတွေတိုးချဲ့ဖို့အတွက်တစ္ဆာရှိပြီးလှုပ်ရှားတဲ့မြန်မာလူမားတွေကနေရွေးခိုင်းနေတာကျွန်တော်ကတော့ခင်ဗျားကိုထောက်ခံပေးလိုက်တထည့်ကလည်းအလုပ်စူးစမ်းပြီးတော့ရည်ချင်းရှိတဲ့အတွက်စင်ကာပူကိုလှုပ်ဖို့သဘောတူတယ်ဗျာဟုတ်ကဲ့ဗျာဒါပေမဲ့ပူမှာကဖြစ်ရတဲ့ဘောလုံးစာချုပ်ထုတ်ပြီးနေရမှာတော့အဲ့ဒါကြောင့်ခမားမိဘနဲ့တိုင်ပင်ပြီးကျွန်တော်အကြောင်းပြန်စေချင်တယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါဆရာဟဲ့ကိုထူးထူးဆဲဆဲမလားဟာလေမေကိုလာကြည့်ရလားမေရဲ့မေကိုအမြဲတမ်းအကျိုးဖို့လုပ်ပေးချင်တာပေါ့တိုင်းမဲ့ကုမ္ပဏီမှာအရန်လုံများကိုမရှိလို့ကိုမဖြစ်စိတ်ကရှိပေမဲ့လူကရောက်မလာနိုင်ဘူးဖြစ်နေတာအခုတော့မေကိုအရေးတကြီးပြောစရာရှိလို့ကိုလာခေါ်လာကိုဘွားအတွက်တလန့်ရှိရဲဆိုရင်ကိုတော့မှမကြားပါဘူးခေါ်မသွားပြီးတော့လုပ်လို့ရှိရင်လာကလည်းကောင်းတယ်ဘောနပ်စ်လည်းရမယ်ပြောနေထိုင်ရတဲ့လေဘာမှပူစရာမလိုဘူးမေကိုရိုးဘွားတွေဒီတဲ့တိုးတက်မြန်မာလာတေးကြတယ်ကိုစနာရှိရဲဆိုရင်လဲတနေ့နေ့နေ့သွားလို့ရှင်လို့လေပြန်လာမှပဲမေတို့လက်ထက်တာပေါ့ဟာအဲ့လိုမရဘူးမေရဟိုအဲ့လိုမျိုးမရဘူးအခုအလုပ်ကလေနေ့ရှိစာချုပ်ချုပ်ပြီးတော့အပီးသဘောမျိုးကိုသွားနေရမှာဟိုမေကိုလည်းခွဲမသွားနိုင်ဘူးမေကိုနဲ့လက်ထက်ပြီးတခါလေးလိုက်ခဲ့ပါကွာနော်အခုတော့မကိစ္စအောင်အခုဖေနဲ့မင်းနဲ့ကသဘောတူပါမယ်သဘောတူမှာပါဖေနဲ့မင်းကကိုဘာပဲလို့လို့ခွင့်ပြုပြီးသားပဲမင်းကတော့မဖြစ်နိုင်ဘူးထင်တယ်ဖေနဲ့မင်းကကျွန်တော်လေးအသက်ရနေကြပြီသူတို့ကိုပြုစုဖို့ဆိုတော့တူဦးတော်သမီးဖြစ်တယ်မင်းရဲ့တောင်းပါ
ไม่แค่บ่าวบีเลยเลยเลยบ่าวนับเพื่อนมีก็อาลูกูรู้มือลุงน้องเราปุ๊บไปลุยยาปีเราบ่าวเลยลิซ่าอยากสวยมีอุตส่าห์วันอยู่กูยิ่งจ้องไหมตัวเราไม่เป็นไหนมือสุดเลยใช่ใช่เองกูชอบไปรู้ผิวจูใครมาบ่ใช่ไหนมาอุกูเลยไม่บ่าวเลยอ่ะอุ้มแม่ไม่สอนเลยตัวเราพี่นี่จ้าไปเลยไม่รู้ดีแต่ดีเวทีอ่ะช่วยมือสาวเชิญเขาเรียนไม่บ่าวเลยเจสุอ่ะ ที่จะทัศน์ลมโกมาวไม่รู้ไม่รู้ท่าบีชี้จ้ามีชาตัวบูชัวไม่ใช่ไรบ้างไม่รู้ไม่รู้คนละปานหรอกกูยังเปลี่ยนใจสุดท้ายไม่จ้าหรอก เนี่ยอีมาเยจีเซนสุดเลยเจ้าอยากตั้งรูปเช่นจำเนาะอีมาเยจีเซนสุดอ่ะมิมิเนี่ยเต้นเหลือตอนนี้อะไรนี่อันนี้เลยมิมิเนี่ยเต้นเหลือตอนนี้อะไรนี่อันนี้สุดละกูว่ากูอีมาไทยเนี่ยเข้ามาดูจีเดียวปองมาไทยเนี่ยกูว่าเอาคลิปมาไทยอ่ะมั้ยดูจีเดียวเข้ามากูมาไทยอ่ะกูเนี่ยเต้นเต้นเยอะไปเต้นเนี่ยมั้ยนี่อันนี้ดูสุดเลยใช่ไหมพี่รอดูจีเดียวเอเดียมาพอไหมเนี่ยเลยตัวอย่างนี้เลยจ้าละดูว่าจ้ารอ เจ้าดอมเห็นหน้าท้ามูยาเชียไหมเลยอารมณ์เจ้าหน้าเลยอะเปียวเปียวชูชูเลยเนี่ยดูเรียมาเช็ดเช็ดมูละไม่ไม่พอใจอุตส่าห์ตาลุไม่ไม่ตีเจ้าเราตัวสกามาเปียวยาหูสุญญ์เจ้าไม่เชียหูเลยเจ้าเนี่ยเดียวสกามาเปียวเลยค่ะมาโอจิให้เจ้าเนี่ยสกามาเปียวยาหูยินดีตาตาเปียวว่าไหมจ้าละ จ้าเนี่ยมั้งมีว่าเช่นเนี้ยเสียตัวสิดีละฮะกูว่าลงในเนี้ยมีอะไรสุดหรอขนาดเราไม่เสียตัวเดียวเนี่ยไหมมองใครเนี่ยเสียตัวมีสิ่งสุดลุ้นเลยอเมริกาเองเนี่ยตอนนี้ต้องอยู่เนี่ยท่าร้านเนี่ย ถ้ามาอเมริกาไม่ใช่แค่จะต้องอยู่มีสิทธิ์ชาติต่อไปนะพี่รู้อเมริกามีสิทธิ์จะมีตรงนี้เองแต่ไม่กูสั่งไม่หาสิแม่ไม่กูบอกมาแต่ไม่ได้สั่งมาเข้าไปหาสิเนี่ยไม่เห็นเธอเลยพี่รู้ รู้สิอยู่ที่บ้านเลยชัวรู้สิอยู่ที่เองที่เราไม่รู้สิอ่ะก็เรื่องของเราติดกูเช่นนี้ติดกูชอบเรื่องรู้สิหรือว่าไม่ติดเกี่ยวสิเดียวกันอย่างนี้มันก็มีอ่ะรู้สิอะไรชัวจำเลยที่บ้านเลยกูจำเขาเดลี่กูอ่านข่าวยังจอร์รี่ กงนี่บอมาติดสาชีบีเอียนจูซาร์เลยสรุปว่าเว้ยเอ็มดีอาสุลุเช่กูอังคายอุซันมูนาบูรู้สิโรมีเรื่องเดียวละรู้สิอะไรกูยังไม่เอาเลยอ่ะมีอ๋อ
တဲ့ရှူကဒီနိုင်ငံမှာတယောက်တည်းနေရလားကိုမိဘရဲ့မြမပြောနေတယ်ကိုကတူရီတော့တာဒီနိုင်ငံမှာတော့ကိုတယောက်တည်းပေါ့ရိုစီရောမမေကမျိုးတွေကဒီမှာရှိတယ်လေဟုတ်ဒိန်နဲ့မမေကတော့မစားခဏလာပါတယ်ရိုစီမြမပြီကိုဘယ်တော့ပြန်အဲ့တော့ပြင်ပြပဲမထင်ဘူးRosie ကဒီမှာနေရတဲ့ life ကိုအရင်ကြိုက်တယ်။ပြီးတော့ဒီမှာ Rosie တို့အတွက်တိုးတက်မှုလမ်းစာတွေအများကြီးရှိရယ်လေ။ဟုတ်တယ် Rosie ။ Rosie ပြောတာရမ်းမှန်တယ်။ကိုနဲ့ Rosie ကအတွေးခေါ်ခြင်းရောအမြင်ခြင်းရောစိတ်ခြင်းရောအရင်ကတူတယ်ဘရော့စားပါလေပြောမေမေဘာဖြစ်လို့လဲရင်မျက်နှာလည်းမကောင်းပါလားကိုအောင်ခိုင်းနဲ့ရောအဆက်အသွယ်တွေပါရှိသေးရဲ့လားအကိုနဲ့မေဆက်သွယ်မရတာတနည်းကျော်သွားပါပြီကိုလေးကိုစိတ်ဓာတ်သွားလို့ထင်ပါရဲ့မေကိုတကယ်ချစ်ခဲ့တာပါဒါပေမဲ့မင်းရဲ့မိဘတွေကိုပြစ်ပြီးမင်းသုံးနှောင်းလိုက်မတော်နိုင်ဘူးမင်းရဲ့သားသမီးတိုင်းကမိလိုသာမိဘတွေပေါ်မှာတည်တံ့နားလည်ကြမယ်ပြုစုကြမယ်ဆိုရင်ကဘာပေါ်မှာရှိသမျှတက်ကြီးရုံအားလုံးရဲ့ဘဝဟာငြိမ်းအေးပြည့်စုံသွားကြမှာပဲနော်ဟုတ်မေကလေးအတွက်လားတယ်ပဲဆိုပါတော့ကလေးအတွက်ကလေးကချစ်စရာလေးနော်ယောက်ျားလေးလားဟုတ်တယ်မေကလေးလေးကချစ်စရာကောင်းတယ်လို့တနာစရာလေးကောင်းပါတယ်ကိုသူမိဘတွေကရေလုတ်သားတွေလေငါဖမ်းသွားမှုန်နှိုင်းမိပြီးတည်သွားတယ်ဆိုပါတော့အဲ့ဒါနဲ့ကလေးကိုစောက်ရှောက်မဲ့ဆွေမျိုးရလည်းမရှိတော့တော်တော်လေးမင်းနဲ့တိုင်ပင်ပြီးလူမှုဝန်ထမ်းဌာနကိုပို့ဖို့ခေါ်လာခဲ့တာလေဒီကလေးနဲ့မင်းနဲ့ရည်ဆက်လို့ပဲပြောရမလားမသိပါဘူးတော်တော်ရဲ့မင်းလေးသူ့ကိုမြင်မြင်ချင်းတနာတယ်တနာတယ်ချစ်လဲချစ်တယ်ဖေဖေနဲ့မမေကူးပြုံမယ်ဆိုရင်တမီးသူ့ကိုမွေးစားချင်ပါတယ်အဖေကြီးတော့ရအောင်ဟိုကျုပ်ကတော့မြည်ချီနေတာကြားလာပြီလူဆိုလဲသမီးသဘောတိုင်းပါပဲကွယ်သမီးကမွေးစားခြင်းနဲ့ဆိုတော့လဲဒီကလေးကအမေတို့ရဲ့မိဘသမီးရဲ့ပါလိသာဟောင်းတိုင်သမီးသူ့ကိုထမြက်တဲ့လူတော်လူကောင်းလေးဖြစ်အောင်မောင်ထမြက်လို့နာမည်ပေးမယ်သမီးရဲ့အထက်လူကြီးရေတင်ပြပြီးသမီးရဲ့အမွေစားအမွေခံသားဖြစ်ဝေးစားမယ်နော်လောတာမမေဘာ ਈ သဘောကျနေရလဲမမေမမေသားလေးကြောင့်စဉ်းစားနေတာပါအခုချိန်မှာဖဖိုးနဲ့ဖဖွားနဲ့ရှင်တိတ်ကောင်းပါပဲနော်သားလည်းကြောင်းပြီးပြီဆိုတော့မမေရဲ့ဖဖိုးရဲ့ဖဖွားရဲ့လှုပ်ကြည့်လို့ရရဲ့ပေါ့ထမင်းမင်းအမေနဲ့လူဓာတ်ပုံတွေ့ရအောင်မလို့ဟုတ်ကဲ့မင်းလာနော်ဆရာရေးပေးဦးဟုတ်ကဲ့မမေဒါအခုလို့ဘယ်ရပညာတဲ့တယောက်ဖြစ်ခွင့်ရတာမမေရဲ့ကျေးဇူးကြောင့်ပါဒ
大妹妹也跟着别人呢。怎么没表？哎，是的，妈咪在是的，这里妈咪拿嘛。哎，妈咪又表来没？嗯，你打完了怎么？怎么是啊，罗西？都老皮，我拿给没？不是真的，妈咪。这么久大呗，这么久，这么大都没拉娃没了。这当真的，你知道吗？猫腻了没？哥，这妈也一见你们哦，可怜你们地方呢。嘟噜哩，爸妈路没变来拿钱，嘟噜。这妈，可怜你哦。谁没谁也是一样。如是，谁承认了你吧？如是没表示情，我没表吧？妈妈想对你呢。如是看到累了。爹，妈咪有家，阿爷阿奶在路外。路外，谁来把你准备来吧啦？
တော့သေးတယ်ရောကြံသေးရလားတဲ့ဗျ၃ရက်လောက်နေရင်တော့ထွက်ဝေးရမယ်သမီးအော်ဒါဆိုမမီတက်စေးဖို့ရသမီးပေးခဲ့မယ်လေပြောတယ်ဒီသမီးကိုကုမ္ပဏီကခိုင်းထားတဲ့ကိစ္စလေးရှိလို့သွားလိုက်အောင်မယ်နော်အမီသမီးသွားရမယ်နော်ဒီမမီရောမင်းမမီစောစောပဲအိတ်သွားပြီ။မင်းညမလည်းခုနကပဲပြန်သွားတယ်။ဒေမမီကိုဆေးရုံပြန်တင်လိုက်ပါလား။မင်းမမီရဲ့ယောဂကင်ဆာလေသူ့ရဲ့နောက်ဆုံးချိန်သူ့အိမ်မှာပဲနေချင်ရှာမှာပေါ့။ဒါမဲ့ဒေရဲ့ဆေးရုံမှာဆိုရင် nesting ငါးပြီးပြုစုတော့ဒေတက်တာတာပေါ့။ตาแหละลูกดิอ้าတော့မဟုတ်ဘူးတင်ကြီးကလည်းကလေးတစ်ဖက်နဲ့ဆိုတော့ပြုစုနိုင်မှာမဟုတ်ဘူးရပါတယ်ตาရေကိစ္စမရှိပါဘူးမင်းရောမင်းမင်းမဟုတ်မအားကြဘူးဆိုတာဒိန်နားလဲပါလေမင်းမာမီကိုဒိန်တယောက်တည်းပြုစုနိုင်ပါလေဒိန်စင်ပြေတယ်ဆိုရင်ပြီးတော့ပါပဲဒါဒါမမီးထွက်သေးဖို့ပါဒါလည်းတင်ကြီးနဲ့ဒါလေးကိုတွားကြည့်အောင်မလို့ဒါပြန်လာအောင်မယ်နော်မမီးနိုးလာရင်တော့ဒါလာသွားတယ်လို့ပြောတယ်အဖေသားဖုတ်လိုက်တဲ့ပစံရတယ်မလားရပါတယ်သားကြီးငါသားကြီးခုမှနေရတာအဆင်ပြေလားသားပြေပါတယ်ဖေဟာဗမာပြူဘရော့ပြန်လာမလဲလို့ဒါနဲ့သားကြီးမြမပြူဘရော့လောက်ပြန်လာမလဲသားရလောလောဆယ်တော့ပြန်မလာနိုင်သေးဘူးဖေဟာဒီကုမ္ပဏီမှာသားမရှိလို့ရှိဘူးအလုတ်ကလည်းရမ်းရှုပ်တာပြီးတော့အဖေချွေးမကလည်းအလုတ်ကတစ်ဖက်ခလေးကတစ်ဖက်နဲ့ဆိုပို့ပြီးတော့အလုတ်ရှုပ်တယ်ဖေအေးပါသားကြီးဒီမှာအနားမလေးမင်းမီရှိတယ်တလားအမေကစကားပြောချင်လို့တဲ့ရောက်ပြောตาအမေအေးနေကောင်းလားနေကောင်းပါလေအမေငါနေကောင်းတယ်အမေရောနေကောင်းတယ်မလားအမေကိုကျမ်းမကြီးကိုယူဆိုင်နော်ဤပါအမေတို့ဘီလိုဘီနာမသားနေနေတာမဟုတ်ဘူးအမေစားကျင်တာရှိရင်ဝယ်စားနော်အမအားမလာလေလူတွေပဲဆိုင်တာဒီကနေပို့ပေးမယ်နော်မေအေးตาဟိုအမေရုစီဦးလေဟိုပမာပြူဘရောက်ပြန်လာမလဲဟမ်သာဦးမြမပြူပြန်လာဖို့တော့မလွယ်သေးဘူးမြေဟိုဒီအချိန်ကဒီမှာအရန်ကိုလှုပ်ရှုပ်တဲ့အချိန်ဟင်ဟိုဒါနဲ့အမေမြေးလေးတွေကိုလေတွေးချင်လိုက်တာဩအမေရတယ်အမေတွေ့ချင်တယ်ဆိုလို့ရှိရင်စားရဲကနေတက်ဝင်ထည့်ပေးလိုက်ပါဘောမေရဟင်ဟောမေအခုတော့မှအစည်းအဝေးကအချိန်နီးနေပြီနောက်မှပဲမေချိုသားဖုန်းပြန်ဆက်လိုက်တော့မယ်နော်ဒါပဲနော်မေတတမုတ်တတတတခဏကိုပေးကိုပေးတာကြီးအဖေပါကွာဟယ်လိုဟယ်လိုဖုန်းလေးပြတ်သွားပြီကွာဒုတတဟာလည်းပဲပေါ်ကြီးရှီလာလာတာကိုတွေ့ရမှာဖြစ်ပါတယ်2005ခုနှစ်တုန်းကတန်း6500ကျော်သာရှိတဲ့ကမ္ဘာလူကြီးတွေဟာအခုအဲဒီကောက်ဆင်းနဲ့တဲ့ကြီးတွေကိုကြားရတယ်လူ5ခုမှာခုဟာတဲ့ကြီးတွေကိုဝါကိုရောင်းနေပြီလို့ဆိုနေတာဖြစ်ပါတယ်2005ခုနှစ်ကမ္ဘာလူကြီးတွေကမြန်မာနိုင်ငံလူကြီးတွေစုပေါင်းအားလေ
တိုင်းလေးရှိတဲ့ extended family system ဟာကြောင်းလာခဲ့ပြီးဓမ္မရဲ့အပေါ်တက်ကြီးရုံကိုကိုယ်ကဖြစ်ပါတယ်ကုလားကအခွဲဒီနေတဲ့ဓမ္မပေါ်မှာအေးအေးကိုးပွားနေတဲ့တတိယဆုံးကြီးရဲ့ဘဝသူကြီးကပ်ပါဒီဘုရွယ်အမိအကိုကင်း၍လွတ်လပ်ပင်ပြည့်ဝရရှိရေးပါဝင်ဆောင်ရွက်ပင်ရရှိရေးအပြာလာဆောက်ဆောင်မှုပြုကြရေးမိမိကိုယ်တိုင်ဖြည့်ဆွမ်းနိုင်ရေး I would like to pay tribute to His Excellency the Minister of Social Welfare, Relief and Resettlement for his ROK ASEAN ဒီနေရာတကြီးကြီးပဲကိုဆောင်ရွက်နေမှာနဲ့ပတ်သက်ပြီးတော့ကျင်းပတဲ့အလုပ်ရဲ့ဆွေးနွေးပွဲမှာကျွန်တော်ဒီနေ့ဒီကြောက်ပါကျွန်တော်အနေနဲ့ဘာပြည့်ဖြစ်ကျွန်တော်ဒေါက်တာဆွိုင်းနဲ့ဘောဗီရှင်းနဲ့မှာအော်ပရေရှင်းဒါရိုက်တာအနေနဲ့ကျွန်တော်ဆောင်ရွက်နေပါတယ်ကျွန်တော်တို့ရဲ့ tradition ရဲ့အခြေအနေဒီတစ်ခုပေါင်းစပ်လိုက်ရင်တော့တကြီးရွယ်ရဲ့အခြေအနေကတော့ဆယ်စုနှစ်လောက်အခက်အခဲနဲ့ဉာဏ်ရမယ်လို့ပြောနေတာကျွန်တော်လည်းလည်းဒါကိုကျွန်တော်တို့ design အမှန်ဒီအောင်ဆိုပေးနေဖြစ်ပါတယ်အဲ့တော့ကျွန်တော်သုံးချက်ပဲဒီကားတင်ပါတယ်ဒီတကြီးရွယ်ကိုဒီလိုအခုကျွန်တော်တို့ဆောင်ရွက်မှာလုပ်ဖို့ရှိပါတယ်ရစစားကြည့်ပါမယ်။ဒီဘာရင်းများအခက်အခဲရှိတယ်။ဒီအခက်အခဲကိုဘယ်လိုကျော်သွားလဲ။တစ်ပတ်တော့နိုင်ငံတကာအစ်စ်ကျွန်တော်တို့ data တွေအစ်စ်နဲ့ရှင်းပြပြီးတော့သက်ရှိရတော့ဘာဆိုပြီးတော့ကျွန်တော်တို့ဘာရင်းများစူဝဘုတ်ရဲ့အခွင့်အရေးစူဝအခွင့်အရေးတွေနိုင်ငံတကာစူဝဘုတ်တို့ချင်းဘာရင်းများအပူပေါင်းဆောင်ရွက်လို့ရတယ်ဆိုတဲ့အချက်လေးတို့ပြန်ပြောပြခြင်းဒီလိုချုပ်ပါတယ်ကျေးဇူးပါတော့ volunteer တွေကိုကျွန်တော်တို့နာစီပုံမှန်အပြည့်စုံစီးပေးပြီးတော့တော်တော်ပြည့်စုံဖိနေနိုင်တဲ့အစီအစဉ်လေးတွေကျွန်တော်လုပ်ပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ရဲ့ project coordinator များကျွန်တော်တို့ဒီလုပ်ငန်းများကိုဒီထောက်လာလို့ကျွန်တော်တို့ပေါ်သွားတဲ့အစီအစဉ်ဖြစ်ပါတယ် volunteer တွေရဲ့ပြောတာတွေ့ပေါ်အားယူခဲ့တာဒီလေးအပေါ်ပေါ်များအတွက်ပြည့်စုံတဲ့ဒီအစီအစဉ်တွေသူပုံပြီးတော့ပါဝင်လာတယ်သူရဲ့တို့အားကလည်းဒီတို့ရဲ့အကျိုးပြုခြင်းကြံအားတွေဒီပေါ်တဲ့ကြံရမ်းတွေတောင်းလာတယ်လူတိုင်းကလည်းကြံရမ်းမှာမဖြစ်ချင်ဘူးအဲ့တော့ဖြစ်ချင်လာတဲ့နောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့တစ်ဖက်ကဈေးစကားရှိတာအဲ့တော့ကျွန်တော်ငယ်ငယ်တုန်းကစူးစောင်းလာတာကြီးကကျွန်တော်နောက်ထပ်နှစ်20ကျွန်တော်အတွက်ပြုံလောက်ပါလာတာဒုတိယပေါ်မှာဒီပြီးရကိုဖြားဖြားတော့ဆောင်းကြီးချုပ်နေခင်ဗျာဆောင်းဆောင်းနေပြီးသွားပြီကျွန်တော်တို့စီကိုရောက်လာတဲ့အခါကျွန်တော်ပြချာကိုင်းနေတယ်ပြရပါစေကျွန်တော်အဲ့တော့ကျွန်တော်တို့ရအကဲလုပ်တဲ့ခါကျတော့ကဲမလို့ကြာအကျုံမှုကိုရအောင်ပါအကျုံမှုတော့တော့ဟိုပန်သာလေးဖတော်ဒီပတိဆယ်မိတော့ဓာတ်တော့တက်ရေးကြအောင်ပန်သာဖွင့်ရမယ်အေးပေါင်းဖွင့်ရမယ်ဒီလိုစိန်ထားဆိုဟိုစီရေးစိန်နဲ့ဆောင်းနဲ့ပတ်ပြီးဒီရေးခဲလို့၆လောက်ကားမယ်လေဘယ်နဲ့ပဲခါနဲ့ပဲပေါင်းရတဲ့ပဲဂျိုင်းနဲ့ပဲအဲ့လိုအများချမှတ်တာအသက်ရှင်ဖြစ်ချင်အဲ့တော့ကျွန်တော်ဒီကျေးဇူးပါတော့ပုံစီမလူကြီးတွေလာပါတယ်တော့ပြောရတာလည်းပါတယ်ဆက်ကြည့်ပါသူ့လူဆန်ဆာကိုပြောရတယ်တယောက်ကသူငင်ရလို့ဆိုဟုတ်ပါဘူး။ကူရတဲ့ဒီရဲ့တော့အားလေဆိုနှလုံးလေးကောင်းတယ်၊ဆုံးလေးကောင်းတယ်၊မျက်စိလေးကောင်းတယ်။တကူရမထနိုင်ဘူးလေဒီလိုဆိုတာ။ဒီ rehabilitation functional status ဆိုတော့ဒီကျွန်တော်ကိုးနာပြီးပေါ့။ဒီကတော့ကိုရာရဲ့ဒီရာရဲ့တော့ရှောင်းလို့မရဘူး။နာရတဲ့ရှောင်းလို့မရဘူး။ဒါပေမဲ့နာတဲ့အခြေအနေကိုကျွန်တော်ကစုံထလို့ရတာ။ဒါကို compression လို့ခေါ်တာ။အဲ့တော့လက်ထောက်ဆင်မှာဒီတက်ပြီးကိုယ်ဆက်နေနေမှာဒီတက်၃နှစ်ပဲတူပြတာ။ဒီစုံလို့ဒီရဲ့တက်ဒါက this compression of mobility နားရက်ပြည့်ရက်ဒီကျွန်တော်တို့ရှုံချတာဒီတိုင်းအောင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကအသက်ရှိတာဘာအဖြစ်ရှိတယ်အမင်းရှိတယ်ပိုးရှိတယ်အရှိမျိုးတွေဟုတ်တယ်အရှိမျိုးတွေဆိုတော့ရှိဖို့တော့များတယ်ဒါပေမဲ့ပူဆေးလေးတောင်းနေတယ်ဒီတန်းမိုက်ကျွန်တော်တို့သောသောဆိုတဲ့ပိုးပွားရင်ဆင်းရဲနေပွားတယ်ဒီဒုက္ခရောက်တယ်ဘာလို့လဲလူသမီးညာကတော့ဖြစ်တယ်ကျွန်တော်က interest ရအားနေတော့လူသမီးညာတစ်ခါချင်းကျွန်တော်တို့နိုင်တာကလူသမီးညာကအမှတ်အရေးကြီးတာဒီမှာယောက်ျားအစ်ညောင်းဆက်ဆံပုံပြီးတော့အားလိုက်အမေရောက်ခိုင်းလို့နော်ကားရူအမီတို့ကြာရှင်ဘူးဒါတော့ဘယ်ရချမ်းပါလဲချမ်းပါကြီးပါဆိုတော့ကျွန်တော်ခန္ဓာကုန်းမှုရှိတယ်ခုနပြောတဲ့ဘုံခဲဘုံခဲဒါကအောက်ကိုဒီအောက်ကိုအာဆီယံနဲ့တွဲလို့ကျွန်တော်လုပ်
ငါသားတိကျင်တဲ့အိန္ဒိယရောက်တကြီးရွေကိုစောက်ရှောက်ရေးကြောင်းမပြောခင်အမေတို့မြန်မာနိုင်ငံမှာရှိရတကြီးရွေကိုစောက်ရှောက်ရေးတမိုင်းကြောင်းအရင်ပြောပြမယ်ဟုတ်ကဲ့ဒါစိတ်ဝင်စားပါရမမေမြတ်ဗုဒ္ဓရဲ့ဒေသနာနဲ့ညီတကြီးရွေကိုလူကြွေးပြုစုခြင်းဟာရှေးရုံမြန်မာအစဉ်လာပဲတာတကြီးရွေကိုလူပြုစုစောက်ရှောက်တယ်ဆိုတာတုံးဆက်ရှိပြမင်္ဂလာနဲ့လည်းကိုက်ညီတယ်ပြီးတော့မမေတို့မြန်မာမ
ည်မြမတမိုင်းမှာရှင်းမင်းအဆက်ဆက်တို့ဟာသူ့အိုသူနာရီကိုပြုစုဆောက်ရှောက်ခဲ့တယ်ဆိုတော့တမိုင်းထောက်ထားရင်အများကြီးရှိခဲ့တယ်ဒီလိုနဲ့စစ်ကြီးဖြစ်တဲ့အခါစစ်သေးချောင်ခိုးကိုရမဲ့နေတဲ့တက်ကြီးရွယ်တွေဟာမြမပြည်အနှံ့ပြားမှာရှိလာခဲ့တယ်အဲ့ဒီအချိန်မှာတမိပေါင်းတယောက်ထုံးဆိုသလိုလူမှုဝန်ထမ်းလောကမှာစံပြုတ်အပ်တဲ့အမျိုးသမီးတူပေါ်ထွန်းခဲ့တယ်သူ့နာမည်ကဒေါ်ဦးစုံနဲ့ဖာဦးစုံရဲ့ထောက်ပတိစာအုပ်ကိုတားဖတ်ပို့ပါရမယ်ဖာဦးစုံရဲ့ကျေးဇူးကြောင့်ပဲတားအောင်နိုင်ငံမှာဘိုးဘွားရေးတာရေပေါ်ထွန်းလာမှာဟုတ်လားဟာမင်းကငါ့ထောက်အောင်ပို့သိနေပါလားမင်းဖတ်ထားတဲ့ဖာဦးစုံအကြောင်းငါ့ကိုပြောပြပါလားဖာဦးစုံကတိတ်ကိုချမ်းသာတဲ့တတိယသမီးတယောက်တည်းသူကသူ့မှာရှိရဲ့စီးစင်တွေကိုရောင်းချပြီးတော့မင်းကွန်တထုံပေါင်းတယ်ပခုတ်ခုနှင်းစီကုန်ဘိုးဘွားရေးတာဆိုပြီးဘိုးဘွားရေးတာချီထောင်ပေးခဲ့ဟုတ်တယ်တားရဲ့အခုဆိုအမျိုးတို့မြန်မာပြည်မှာလူမွေဘာသာရေးအခွင့်အစည်းတည်တည်နဲ့လုပ်ငန်းရှင်တွေတည်ထောင်ထားတဲ့ဘိုးဘွားရေးတာ59ခုလောက်ရှိလာပြီဟိုဒါတွေကဖောက်ဆွေးကျေးဇူးတွေကြပါတော့ဟုတ်တယ်ပေါ့တားရဲ့ဟိုတတော်ဟိုတကြီးရဆိုတဲ့ဇာတ်ရိုက်အတိတ်ပဲလေးကိုတားတို့ရှင်းပြပေးပါဦးအသက်ကြီးပြီးအရွယ်မအိုသေးရင်လည်းတက်ကြီးရွယ်ကိုမဟုတ်တလို့အရွယ်အိုပြီးအသက်မကြီးသေးရင်လည်းတက်ကြီးရွယ်ကိုလို့မတတ်မှတ်ဘူးတားရဲ့ကမ္ဘာကျန်းမာရေးအဖွဲ့ကြီးကတော့အသက်85နှစ်နဲ့90ကျောက်သာတကယ်တက်ကြီးရွယ်ကိုလို့တတ်မှတ်တယ်လို့အမေကတော့ကြားဘူးလေအမေတို့မြန်မာနိုင်ငံပါဝင်ကမ္ဘာနိုင်ငံပြည်သူမှာတက်ကြီးရွယ်ကိုစောင့်ရှောက်မှုလုပ်ငန်းတွေမြန်မာလာတဲ့ညလူတွေကအသက်ပူရှည်လာကြတယ်ကမ္ဘာလူဦးရေ6625တန်းရှိတဲ့နဲ့အသက်65နှစ်ထက်တက်ကြီးရွယ်လူဦးရေ464တန်းရှိလာပြီအမေတို့မြန်မာနိုင်ငံမှာလူဦးရေ58တန်းရှိရဲ့နဲ့6တန်းကျော်ကတက်ကြီးရွယ်ကိုဘဝအောင်တဖြည်းဖြည်းရောက်လာကြပြီတားရဲ့ဒါကြောင့်ကုလသမဂ္ဂအဖွဲ့အစည်းကတရရိပ်တိုးပွားလာတဲ့တက်ကြီးရွယ်ဦးရေဘဝစုပြေလှပစေဖို့အောက်တိုဘာလ1ရက်နေ့ကိုအပြည်ပြည်ဆိုင်ရာတက်ကြီးရွယ်ဦးများနေ့လို့သတ်မှတ်ပေးခဲ့တယ်တက်ကြီးရွယ်ဦးတွေအတွက်လည်းအခြေခံမုံ9ရက်ကိုချမှတ်ပေးခဲ့တယ်တားရဲ့တဲ့အမိခိုးကင်းကင်းနဲ့လွတ်လပ်ခွင့်အပြေအဝါရရှိရေး2ပါဝင်ဆောင်ရွက်ခွင့်ရရှိရေး3အပြန်အလှန်စောင့်ရှောက်မှုပြုကြရေး4မိမိကိုယ်တိုင်ဖြည့်ဆွမ်းနိုင်ရေး5ဂုဏ်သိက္ခာရှိရှိရည်တည်ခွင့်ရရှိရေးတဲ့ကဲတားတို့သိကျင်နေတဲ့အင်တရာရောက်တက်ကြီးရွယ်ကိုစောင့်ရှောက်ရေးပိုင်ဝင်တော့မိမိနောက်နေ့မှပဲရှင်းပြတော့မယ်ဟုတ်ရင်တအားရွှေထွေးပုံမှာဆိုလို့ကျေးဇူးတင်ပါတယ်တော်တော်ရဲ့တော်တော်ရှင်းပြလို့တအားတော်တော်များသိလိုက်ရပါပြီမိမိနဲ့တအားရွှေရှင်းပြရမောရောပေါ့တာမမေတော့တမ်းလိုက်ပြင်မယ်နော်ရပါတယ်တအားရဲ့မချင်စင်နဲ့တော့တာဟာmorning rosi no bila kwa
ဒီမှာကောင်းလေးဖြည့်ပေးပါလားယင်ဒီမှာသားသမီးရေလာယင်ဒီမှာကောင်းကိုလို့ပွားနေတာမျိုးဒီမှာရဲ့ကလေးတွေကိုမြင်စေချင်ဦးလာပါရူစီရယ်မင်းကကို့အတွက်အမြဲတမ်းကိုလှနေပါလေကျမတို့လေနှကန်းနေအနေလေးနဲ့တိတ်လာတာပဲကိုအောင်ခဏခဏပြောမှုလေနော်ဟုတ်တယ်လေရူစီရူစီယိုရူစီယိုကိုစတွေ့တော့မင်းရဲ့တက်ကြွတဲ့ခြေလမ်းလေးတွေတိတ်ကိုလှတဲ့စပင်လေးတွေပြီးတော့နှကန်းရဲရဲလေးတွေဟိုအဲ့ဒါလေးတွေကိုဆွဲလမ်းနေတာရူစီယိုตาเนี่ยตะมีลาพี่ทีเนี่ยโรซี่กัวตาเนี่ยตะมีเหรอโรซี่ตัวปั้นซี้ปูคายไล่ตาสุรโลเลี้ยอะลุมอ้าลุมะลาไหนวะเทมมาเลยโรซี่จีบาจะมาลุจนะဒီပါစီမဟုတ်ဘူး။ဒါနဲ့သမီးလေးရဲ့မျက်နှာပဲ။ကျမနဲ့သူတို့လေးတွေ ਨੇ အထူးရနေရမယ့်အချိန်တွေတိတ်မကြံတော့ဘူးဆိုတာသူတို့မသိကြအောင်လဲတို့လေဒီဝဲလာခဲ့တာတတော်နေကောင်းတော့ကောင်းပါရဲ့ตาရဲ့ဟုတ်တော်တကြီးရဲ့စားချွေလုပ်ငန်းအကြောင်းဟာနောက်နေ့မှထည့်ပြီးရှင်းပြမယ်ဆိုလို့လာမေးတာပါအေးအေးကားတော့လူငယ်ရဲ့တတော်တက်တက်ကြွကြသိချင်လို့ပါတော့ကျွန်တော်ရှင်းပြရတာပေါ့မေရိုအာဆီယံနိုင်ငံတွေအပါအဝင်အရှေ့အာရှနိုင်ငံတွေမှာကျင့်သုံးနေတဲ့တကြီးရဲ့စောက်ရှောက်ရေးဆိုင်ရာနှိစနစ်6မျိုးရှိတယ်အိန္ဒယ်ရာရောက်ပြည်စုစောက်ရှောက်ခြင်းကိုတော့ Home Care Services လို့ခေါ်တယ်လူမှုရေးနဲ့ကျန်းမာရေးဆိုင်ရာအဖွဲ့အစည်းငယ်လေးတွေရာနေပြီးတက်ကြီးရွယ်ဦးတွေရှိတဲ့အိမ်ကိုသွားပြီးပြည့်စုံဆောက်ရှောက်ပေးတဲ့စနစ်ပေါ့ဟ
home based care services ကတော့မိသားစုအိမ်အခြေပြုစောက်ရှောက်ခြင်းနဲ့ကိုယ်အိမ်တွင်းမှာရှိတဲ့တကြီးပြေဝင်ကိုမိသားစုဝင်တွေကပြုစုစောက်ရှောက်တဲ့စနစ်ပေါ့အဲနောက်တစ်ခုကတော့ community based care services တဲ့ဒါကတော့ရက်ရွာအခြေပြုစောက်ရှောက်ခြင်းနဲ့ကိုယ့်ရဲ့ကိုယ့်ရွာမှာရှိတဲ့တကြီးပြေဝင်တွေကိုကိုချင်းစာစိတ်နဲ့ပြုစုစောက်ရှောက်တဲ့စနစ်ကိုခေါ်တာနောက်တစ်ခုက day care center တဲ့နေစောက်ရှောက်ရေးဌာနပေါ့နေခဲ့မှမှအိမ်ပြန်ထွက်ပြီးတော့စီးပွားရှာနေတဲ့သူတွေကကိုယ့်အိမ်မှာရှိတဲ့မိဖို့ဖောက်တွေကိုအဲ့နေစောက်ရှောက်ရေးဌာနကိုပို့ပြီးစောက်ရှောက်တတ်ကြတယ်မူကြိုပို့တယ်လို့ပေါ့ဟုတ်လားတော်အေးပေါ့ကွယ်လူတွေကအသက်ကြီးလာတဲ့အခါကိုယ်တာဝန်ကိုမယူနိုင်ကြတော့ကလေးတွေပြန်ဖြစ်သွားကြတာပေါ့နောက်ဆုံးတစ်ခုကတော့ voluntary elderly home လို့ခေါ်တဲ့စီရင်တာဝန်နဲ့ဘဝရိပ်တာပေါ့အဲ့ဒါကတော့ဒါတို့သိချင်နေတဲ့တကြီးတွေကိုစောက်ရှောက်ရေးဆိုင်ရာနှစ်စနစ်တွေတာရဲ့ဦးချမ်းသာကနမရတာချမ်းသာတာသူ့ကိုကြည့်ရတာကျုပ်တော့တော်တော်စိတ်ဆင်းရဲတယ်ဗျာဟုတ်ပါဗျာဒီချိန်မှာသူ့သားသမီးရဲ့အဝေးရောက်နေသူ့အတွက်ထီကြံပို့ဖြစ်တာပေါ့ဗျာအေးဗျာသူ့မိန်းမတာရှိမယ်ဆိုအဲ့ဒီလောက်စိတ်ဆင်းရဲမှာမဟုတ်ဘူးဗျာဦးချမ်းသာကဒေါသလည်းကြီးပြီးရက်ကွက်နဲ့လည်းတဲ့အောင်နေတော့ပူဆိုးတာပေါ့Thank you.
Roshi. Roshi. งาดิเนกกูยินตีนโนไล่มั้ยซีซ่าไปอยู่มั้ยพี่ยินสักกันไม่ย่างออกพี่มั้ยไม่อ่ะงาတော့စင်ကာပူပဲတော့မှာဟိုမှလက်စာကောင်းတယ်ကွာထမင်းမင်းတော့ပါလိမ့်မယ်ဒါမင်းမေးရောမခွဲနိုင်ဘူးကွာမင်းမေးကငါ့ဘုံမှာတိတ်ကောင်းတာဝေးစားမေးဆိုပေမဲ့ငါ့အမေရင်းလိုပဲစောင့်ရှောက်ပေးခဲ့တာ ပညာတွေကိုတင်ပေးတယ်။ငါလဲမိမိတို့လူမှုဝန်ထမ်းတမကောင်တရား။တိတ်ကိုဖြစ်ချင်တယ်။ဟောက်ထမင်း။ဒီမှာလူမှုဝန်ထမ်းထဏာလောက်ခေါ်လား။ပြည့်စီရတဲ့စင်ခေါ်လားတဲ့။မိမိ မမလူမှုဝန်ထမ်းဦးစီးဌာနလုတ်ခေါ်နေရမယ်။ဦးစီးရရှိရမမတားလောက်ရှောက်မယ်နော်မမ။တားရဲ့အမေတားကိုဝေးရကျွတ်နေပြီပေါ့။မမတားကိုလေလူမှုဝန်ထမ်းဦးစီးဌာနရဲ့လုပ်ငန်းရပ်တွေအကြောင်းပြောပြပါလားမမ။မမလူမှုဝန်ထမ်းဦးစီးဌာနမှာ ပင်မလုပ်ငန်းစုရရှိခုရှိတဲ့တိုင်ကလေးတငယ်တွေလူငယ်တွေအမျိုးသမီးတွေမတန်ဆွမ်းသူတွေနဲ့ငွေစည်းဝါးဖြတ်သူတွေအားလုံးအတွက်ပါဆောင်ရွက်ပေးရတယ်ပြီးတော့ငါသာအရင်စိတ်ဝင်စားတဲ့တကြီးရဲ့ကိုစောက်ရှောက်ခြင်းလဲပါတာပေါ့မမေပါလေမမေလို့လူမှုဝန်ထမ်းတမကောင်ကြီးကတိတ်ဖြစ်ချင်တာပဲမမေဒါလူမှုဝန်ထမ်းဆိုရဲဝဟာရာ စကလုံးလေးခုရဲ့နဲ့ဖွဲ့စည်းထားတာဖြစ်ပေမဲ့သူ့ရဲ့အနှက်အဓိပ္ပာယ်အသက်ကိုကျေပြတ်နေဝါဒနာနဲ့စေတနာကိုအရင်တည်ပြီးဂယုနာနဲ့အကျင့်တောင်ပေါင်းဆက်ထားရတယ်ပြီးတော့အနစ်နာလဲခံနိုင်ရမယ်အဲ့ဒီလိုနာငါးနာကိုလက်ကင်ထားပြီးဆောင်ရွက်မယ်ဆိုရင်လူမှုဝန်ထမ်းတမကောင်တယောက်ဖြစ်ဖို့ခင်းစရာအကြောင်းမရှိပါဘူးတားရယ်စိတ်ချပါမယ်ဒါကြိုးစားမှာပါမယ်ဟုတ်ကဲ့ နေသက်ဆိုင်ဒီညလည်းဆက်ပြီးဂျူတီဝင်ပေးပါဦးဒီနေ့ညကလည်းဂျူတီဝင်မှာမတန်တန်းဝင်ဖျားနေလို့ခွင့်ပြီးပြန်သွားတယ်တခြားလူတွေကလည်းကိုယ်လုံးနဲ့ကိုမအားကြတော့နေသက်ဆိုင်ကိုအကူကြီးတောင်းရတာပါရပါတယ်ဆရာကြီးရဲ့ကျမ်းပါရေးဆိုတော့လည်းပဲတက်နိုင်မှာမလဲကျမပဲဆက်ပြီးဂျူတီဝင်မှာပါမယ်ဒီကွာကျေးဇူးတင်ပါတယ် လူတစ်ပတ်တောင်းအောင်စာနာထောက်ထားတတ်တဲ့နေရာမှာနေသက်စာပြင်နှစ်ယောက်မှရှိဘူး။ရှာကျွန်တော်ခေါ်တယ်။ထိုင်ပါ။ဟုတ်ကဲ့။ခင်ဗျားတို့ကံကောင်းတယ်ဗျာ။ဗျာ။ကုမ္ပဏီတစ်ထည့်က
သမီးတွေကဒီနေ့နိုင်ကြူကြည့်ဆိုတော့ကြောက်မှအေးရမှာပေါ့ဟုတ်လားဟုတ်ကဲ့ခင်ဗျာဒါမှသမီးမနဲ့အစော်ကြီးပြန်လာမှာပါသမီးခေတို့မီတို့အတွက်ကလေးဘာမှစိတ်မပူနေချာသမီးကြောင်းဒီဘက်ကဇီးစကားရှိတာအဲ့တော့ကျွန်တော်ငယ်ငယ်ကဆူဆောင်းလာတာကြီးကကျွန်တော်နောက်ထပ်နှစ်20ကျွန်တော်တို့အတွက်ပြုံလောက်ပါလာတာဒီကြီးကပေါ်မှနေပြီးရကိုဖျားဖျားတော့ဆောင်းကြီးချုံနေခင်ကဆောင်းဆောင်းနေပြီးသွားပြီကျွန်တော်တို့စီကိုရောက်လာတယ်ကျန်ပြစားကိုင်းနေပြရစီကျော်အဲ့တော့ကျွန်တော်တို့ရာကဲလို့ပြခါကြတော့ကဲမလို့ပြတယ်အကျုံမှုကိုရောင်းတော့အကျုံမှုတော့တော့ဟိုပန်သာလေးဖွင့်တော့ဒီဘက်လေးဆယ်မိတော့ဓာတ်လို့တော့တက်ရေးကြအောင်ပန်သာဖွင့်ရမယ်အေးပေါင်းဖွင့်ရမယ်ဒီလိုစိန်ထားတယ်ဒီစိနေဆောင်လည်းပတ်ပြီးဒီကဲလို့၆လောက်ကားလည်းဘယ်နဲ့ပဲခါနဲ့ပဲပေါင်းရတဲ့ပဲဂျိုင်းနဲ့ပဲအဲ့လိုအများချမှတ်တာအသက်ရှင်ဖြစ်ပြီးတော့ကျွန်တော်ဒီကျေးဇူးပါတော့ပုံစီမလူကြီးတွေလာပါတယ်တော့ပြောရတာလည်းပါတယ်ဆက်ကြည့်ပါတို့လူဆန်ဆန်ပြောရမယ်တယောက်ကသူငြင်းရလို့ဆိုတော့ပေါ့ပါလို့သူကတဲ့ဒီရဲ့တော့ပါတယ်ဆိုနှလုံးလေးကောင်းတယ်ဆိုလဲကောင်းတယ်မျက်စိလေးကောင်းတယ်တကူရဲ့မထနိုင်ဘူးလေသူလို့ဆိုဒီ rehabilitation functional status ကတော့မို့ဦးနာပြီးတော့ဒီကတော့ကိုရာရဲ့ဒီရာရဲ့တော့ရှောင်းမရဘူးနာရာလည်းရှောင်းလို့ပါဒါပေမဲ့နာတဲ့အခြေအနေကိုကျွန်တော်ကစုံထလို့ရတာဒါကို complexion လို့ခေါ်တာအဲ့တော့လက်ထောက်ဆင်မှာဒီပြတ်ပြီးကိုယ်ဆက်နေနေမှာဒီပြတ်သုံးနှစ်ပဲတူပြတ်တာဒီစုလို့ပြီးရဲ့ပြတ်ဒါက this complexion of morality နာတဲ့ပြီးရဲ့ဒီကျွန်တော်စုံချတာဒီတိုင်းမှာဖြစ်တာအဲ့တော့ကျွန်တော်ကတက်ရှိတာဘာအဖြစ်ရှိတယ်အမင်းရှိတယ်ပိုးရှိတယ်အရှိမျိုးတွေဟုတ်တယ်ရှင်မျိုးရေဆိုတော့ရှင်ဘူးတော့များတယ်ကဲနေသက်ဆိုင်ဒီညလည်းဆက်ပြီးဂျူတီဝင်ပေးပါဦးဒီနေ့ညကနတ်ဂျူတီဝင်မယ်မတန်တန်ဝင်ဖျားနေလို့ခွင့်ပြီးပြန်သွားတယ်တခြားလူတွေကလည်းကို့အလုံးနဲ့ကိုမအားကြတော့နေသက်ဆိုင်ကိုပဲအကူအညီတောင်းရတာပါရပါတယ်ဆရာကြီးရဲ့ကျမ်းမာရေးဆိုတော့လည်းပဲတက်နိုင်မှာမလဲကျမပဲဆက်ပြီးဂျူတီဝင်မပါမယ်ဒီကွာကျေးဇူးတင်ပါတယ်လူတစ်ဖက်သားအောင်စာနာထောက်ထားတတ်တဲ့နေရာမှာနေသစ္စာပြည့်နှစ်ယောက်မရှိဘူးဆရာကျွန်တော်ခေါ်တယ်ထိုင်ပါဟုတ်ကဲ့ခင်ဗျားတော်တော်ကံကောင်းတယ်ဗျာပြကုမ္ပဏီတစ်ထည့်ကစင်ကာပူမှာလုပ်ငန်းတွေတိုးချဲ့ဖို့အတွက်တစ္ဆာရှိပြီးလှုပ်ရှားတဲ့မြန်မာလူမားတွေကနေရွေးခိုင်းနေတာကျွန်တော်ကတော့ခင်ဗျားကိုထောက်ခံပေးလိုက်တထည့်ကလည်းလှုပ်ရှားပြီးတော့ရည်ချင်းရှိတဲ့အတွက်စင်ကာပူကိုလှုပ်ဖို့သဘောတူတယ်ဗျာဟုတ်ကဲ့ဆရာဒါပေမဲ့ပူမှာကနှစ်ရည်သဘောမျိုးစာချုပ်ထုတ်ပြီးနေရမှာတော့အဲဒါကြောင့်ခင်ဗျားမိဘနဲ့တိုင်ပင်ပြီးကျွန်တော်အကြောင်းပြန်စီခြင်းနေထိုင်ရတဲ့လည်းဘာမှပူစရာမလိုဘူးမေကိုရိုးဘွားတွေဒီတဲ့တိုးတက်မြန်မာလာတေးကြတယ်ကိုစနာရှိရဲဆိုရင်လည်းတနည်းနည်းနဲ့သွားလို့ရှိရင်လုပ်လေပြန်လာမှပဲမေတို့လက်ထက်တာပေါ့ဟာအဲ့လိုမရဘူးမေကဟိုအဲ့လိုမျိုးမရဘူးအခုအလုပ်ကလေနေ့ရှိစာချုပ်ချုပ်ပြီးတော့အပီးသဘောမျိုးကိုသွားနေရမှာဟိုမေကိုလည်းခွဲမသွားနိုင်ဘူးမေကိုနဲ့လက်ထက်ပြီးတခါလေးလိုက်ခဲ့ပါကွာနော်ကိုယ်တော်မြေကိစ္စအောင်အခုဖေနဲ့မင်းနဲ့ကသဘောတူပါမလားသဘောတူမှာပါဖေဖေနဲ့မင်းကကိုဘာပဲလို့လို့ခွင့်ပြုပြီးသားပဲမင်းကတော့မဖြစ်နိုင်ဘူးထင်တယ်မင်းဖေနဲ့မင်းကကျွန်တော်လေးအသက်ရနေကြပြီသူတို့ကိုပြစ်စုဖို့ဆိုတော့တူဦးတော်သမီးဖြစ်တဲ့မင်းရဲ့တောင်းပါလားဖေနဲ့မင်းဖြစ်ပြီးခုနလိုက်ဖို့ဆိုတော့ကျွန်တော်လေးကိုခက်ခဲပါတယ်ကိုမခက်ပါဘူးမေလွယ်လွယ်လေးပါနှစ်ဖက်မိကအားလုံးကိုကိုရုံငွေလုံတော့ပုတ်ပြလို့ရရင်ပြီးတော့ပါပဲ။ဒီဆရာဆွေမျိုးအတိုင်းဝိုင်းကိုအကူကြီးတောင်းမယ်။သူတို့လုံမပေးနိုင်ဘူးဆိုလို့ရှိရင်စိတ်ချတဲ့အိမ်ကူရှာပြီးတော့ပြုတ်ကျခိုင်းမှာပေါ့။ဖြစ်နိုင်မအောင်ကိုရဲ။မိဘတွေကအုံမဲမစွမ်းတဲ့သူတွေဖြစ်နေကြပြီလေ။မင်းတို့ဒီသက်ဒီရွယ်ထိရောက်အောင်ကျွေးမွေးဆောက်ရှောက်ခဲ့တဲ့မိဘတွေရဲ့ကျေးဇူးပါ။ဒီကသက်ဆက်လို့မကုန်ပါဘူး။ဒီမှာယောက်ျားအစ်မယောက်ကဆက်ဆံပုံပြီးတော့အားလိုက်တယ်အမေကတော့ခံရတယ်
ကျမ်းမိုင်ပါဆိုတော့ကျွန်တော်ခန္ဓာ၃ခုရှိတယ်ခုနပြောတဲ့ဟုံးခဲဟုံးခဲဒါကအာဟုဒီအာဟုဒီအာစီယံနဲ့တွဲပြီးတော့ကျွန်တော်လုပ်သားတိချင်းနဲ့အိန္ဒိယရောက်တကြီးရွေကိုစောက်ရှောက်ရေးအကြောင်းပြောခဲ့။အမေတို့မြန်မာနိုင်ငံမှာရှိရဲ့တကြီးရွေကိုစောက်ရှောက်ရေးတမိုင်းအကြောင်းအရင်ပြောပြမယ်။ဟုတ်ကဲ့။ဒါစိတ်ဝင်စားပါတယ်မမေ။မြတ်ဗုဒ္ဓရဲ့ဒေသနာနဲ့ညီတကြီးရွေတွေကိုလူကျွေးပြုစုခြင်းဟာရှေးရိုးမြတ်မအစဉ်လာပဲသား။ကျမ်းမိုင်ပါဆိုတော့ကျွန်တော်ခန္ဓာ၃ခုရှိတယ်။ခုနပြောတဲ့ဟုံးခဲဟုံးခဲဒါကအာဟုဒီအာဟုဒီအာစီယံနဲ့တွဲပြီးတော့ကျွန်တော်လုပ်သားတိချင်းနဲ့အိန္ဒိယရောက်တကြီးရွေကိုစောက်ရှောက်ရေးအကြောင်းပြောခဲ့။အမေတို့မြန်မာနိုင်ငံမှာရှိရဲ့တကြီးရွေကိုစောက်ရှောက်ရေးတမိုင်းအကြောင်းအရင်ပြောပြမယ်။ဟုတ်ကဲ့။ဒါစိတ်ဝင်စားပါတယ်မမေ။မြတ်ဗုဒ္ဓရဲ့ဒေသနာနဲ့ညီတကြီးရွေတွေကိုလူကျွေးပြုစုခြင်းဟာရှေးရိုးမြတ်မအစဉ်လာပဲသား။တကြီးရွေတွေကိုပြုစုစောက်ရှောက်တယ်ဆိုတာ38ဖြာမင်္ဂလာနဲ့လည်းကိုက်ညီတယ်။ပြီးတော့မမေတို့မြန်မာမင်းအဆက်ဆက်တုန်းကလည်းသူတူနာတွေကိုပြုစုဆောက်ရှောက်ခဲ့ရဆိုရယ်တမိုင်းထောက်ထားတယ်အများကြီးရှိတယ်မြမတမိုင်းမှာရှေးမင်းအဆက်ဆက်တို့ဒီလိုရှိရင်တော့ကျွန်တော်တို့ရဲ့ project ကိုလည်းများပါကျွန်တော်တို့ဒီလုပ်ငန်းများကို
ဒီအောက်လာလို့ပေါ်သွားတဲ့အစီအစဉ်ဖြစ်ပါတယ်။ဟောလည်းဒီလည်းရဲရဲလို့ပါသူရဲ့ပေါ်အားတွေပြက်လာတယ်။ဒီလေးပေါ်ပေါ်ရတော့ဒီစားနေတဲ့အသိဉာဏ်လေးသူပုံပြီးတော့ပါဝင်လာတယ်။သူရဲ့လုံအားကဏ္ဍတွေသူရဲ့အကျိုးပြုခြင်းကြံတဲ့အားတွေဒီပေါ်တဲ့ကြံရတဲ့ပေါ်ဝင်လာတယ်။လူတိုင်းကလည်းကြမ်းကြမ်းမှာဖြစ်ချင်တယ်။အဲ့တော့ဖြစ်ချင်လာတဲ့နောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့ဒီဘက်ကဇီးစကားရှိတယ်အဲ့တော့ကျွန်တော်တို့ငယ်ငယ်တော့ဆူဆောင်းလာတာကြီးကကျွန်တော်နောက်ထပ်1 20ကျွန်တော်အတွက်ပြုံလောက်ပါလာတာဒီကြီးရပေါ်မှာနေပြီးရကိုဖြားဖြားတော့ဆောင်းကြီးချုပ်နေခင်ကဆောင်းဆောင်းနေပြီးသွားပြီကျွန်တော်တို့စီကိုရောက်လာတဲ့အခါပြန်ပြေချာကိုင်းနေပြီးရကစီကျော်တော့အဲ့တော့ဒီကုမ္ပဏီပါသားမရှိလို့ရှိဘူးအလုတ်ကလည်းရမ်းရှုပ်တာပြီးတော့အဖေးချွေးမလည်းအလုတ်ကတစ်ဖက်ခလေးကတစ်ဖက်နဲ့ဆိုပို့ပြီးတော့လှုပ်ရှုပ်တယ်ပြီးတယ်အေးပါအတိုင်းဒီမှာအနာမလေးမင်းမိရှိတယ်တလားအမေကစကားပြောချင်လို့တဲ့ရောက်ပြောတာအမေအေးနေကောင်းလားနေကောင်းပါလေအမေရာနေကောင်းတယ်အမေရောနေကောင်းတယ်မလားအမေကိုကျမ်းမကြီးကိုယူဆိုင်နော်ဒီပါအမေတို့ဘီလိုဘီနာမသားအနေနဲ့တော့မဟုတ်ဘူးအမေစားချင်တာရှိရင်ဝယ်စားနော်လူတွေပဲဆိုင်တာဒီကနေပို့ပေးမယ်နော်မေအေးအေးတာဟိုအမေတို့စီဦးလေဟိုပမာပြူဘယ်တော့ပြန်လာမလဲဟမ်တာဟိုမြမပြူပြန်လာဖို့တော့မလွယ်သေးဘူးမေဟိုဒီအချိန်ကဒီမှာအရန်ကိုလှုပ်ရှုပ်တဲ့အချိန်ဟင်ဟိုဒါနဲ့အမေမြေးလေးတွေကိုလေတွေးချင်လိုက်တာဩအမေရတယ်အမေတွေ့ချင်တယ်ဆိုလို့ရှိရင်စားရဲကနေတက်ဝင်ထည့်ပေးလိုက်ပါဘောမေရဲ့ဟမ်ဟိုမေအခုတော့မှအစည်းအဝေးကအချိန်နည်းနေပြီနောက်မှပဲမိကျူသားဖုန်းပြန်ဆက်လိုက်တော့မယ်နော်။ဒါပဲနော်မေ။တတာ။မုတ်တတာတတာခခနာ။ကောကောပေးကောပေး။တိုင်းအဲအဖေပါကွာ။ဟယ်လို။ဟယ်လို။ဖုန်းလေးပြတ်သွားပြီကွာ။မြန်မာလူမားရည်ရည်ယူထိုင်နေတာ။ကျွန်တော်ကတော့ခမရအောင်ထောက်ခံပေးလိုက်။တထဲရလည်းအလုပ်စူးစမ်းပြီးတော့ရေချင်းရှိတဲ့အတွက်စင်ကာပူလှုပ်ဖို့သဘောတူတယ်ဗျာဟုတ်ကဲ့ကြာဒါပေမဲ့ပူမာကနှစ်ရည်သဘောမျိုးစာချုပ်ထုတ်ပြီးနေရမှာလို့အဲဒါကြောင့်ခမရမိဘနဲ့တိုင်ပင်ပြီးကျွန်တော်အကြောင်းပြန်စေချင်တယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါဆရာဟဲ့ကိုထူးထူးဆဲဆဲမလာဟာလေမေဦးလာကြရလားမေရဲ့မေဦးကိုအမြဲတမ်းအကျိုးဖို့လုပ်ပေးချင်တာပေါ့ဒါပေမဲ့ကုမ္ပဏီမှာအရန်လုပ်များတာကိုမရှိလို့ကိုမဖြစ်ဘူးစိတ်ကရှိပေမဲ့လူကရောက်မလာနိုင်ဘူးဖြစ်နေတာအခုတော့မေဦးအရေးတကြီးပြောချင်ရှိလို့ကိုလာခေါ်လာကိုဘွားတို့တလန့်ရှိရဲဆိုရင်ကိုတော့မှမကြားပါဘူးကိုမသွားပြီးတော့လုပ်လို့ရှိရင်လာကလည်းကောင်းတယ်ဘောနပ်စ်လည်းရမယ်ပြီးတော့နေထိုင်ရေးအတွက်လည်းဘာမှပူစရာမလိုဘူးမေကိုတို့ဘွားတွေဒီတဲ့တိုးတက်မြန်မာလာတေးကြတယ်ကိုစနာရှိရဲဆိုရင်လည်းတနည်းနည်းနဲ့သွားလို့ရှိရင်လုပ်လေပြန်လာမှပဲမေတို့လက်ထက်တာပေါ့ဟာအဲ့လိုမရဘူးပြုံတော့ပါလားတတိယဘောမှနေပြီးရကိုဖြားဖြားတော့ဆောင်းကြီးချုပ်နေခင်ကဆောင်းဆောင်းနေပြီးသွားပြီကျွန်တော်တို့စီကိုရောက်လာတယ်ပြန်ပြေချာကိုင်းနေပြရစီအဲ့တော့ကျွန်တော်တို့ရာကဲလို့ပြတ်တော့ကဲမလို့ပြတ်မကြုံမှုကိုရောင်းတော့မကြုံမှုတော့တော့ဟိုပန်ကာလေးဖွင့်တော့ဒီဘက်လေးဆက်ပြီးတော့တန်လို့တော့တက်ရဘဲကြောင်းပန်ကာဖွင့်ရမယ်အေးကုန်းဖွင့်ရမယ်ဒီလိုစိန်ထားဆိုဟိုစီရေးစိန်နဲ့ဆောင်းနဲ့ပတ်ပြီးဒီကဲလို့၆ခုထားမယ်လေဘက်နဲ့ပက်ထားတစ်ဖက်ပေါင်းရတစ်ဖက်ဂျိုင်းနဲ့အဲ့လိုအများချမှာတာအသက်ရှင်ချင်အဲ့တော့ကျွန်တော်တို့ဒီစစ်မှာတော့ဘုန်းစီဘာလို့ဒီလိုလာပါလဲအဲ့တော့ပြောရတာလည်းပါတယ်စက်ကြီးစီပါတို့လူဆက်ဆံပြီးသွားတယ်။တယောက်ကသူငင်ရလို့ဆိုတော့ပေါ့ပါလို့သူသွားတဲ့လူရဲ့တော့ပါပဲဆိုနှလုံးလေးကောင်းတယ်ဆုံးလေးကောင်းတယ်မျက်စိလေးကောင်းတယ်တကူပဲမထနိုင်ဘူးလေသူတို့ဆိုတော့ဒီ interpretation functionless ဖြစ်တဲ့ဆံတော့ဒီကျွန်တော်ကိုးနာပြီးပေါ့ဒီကတော့ကိုရာရဲ့ဒီရာရဲ့တော့ရှောင်းလို့ရဘူးနာလာလေးရှောင်းလို့ရဒါပေမဲ့နာတဲ့အချိန်ကြီးကိုကျွန်တော်ကစုံထလို့ရဒါကို compaction လို့ခေါ်တာအဲ့တော့လက်ထောက်ဆင်မှာဒီတက်ပြီးတော့ကိုယ်ဆက်နေနေမှာဒီတက်ตรงนี้เนี่ยตัวเดียวกันดิสโซลูชั่นนี้เนี่ยนะ this complexion of molecule
နာရက်ပြည့်ရက်ဒီကျွန်တော်တို့ရှုံးချတာဒီတိုင်းအောင်ဖြစ်တာအဲ့တော့ကျွန်တော်တို့ကတက်ရှိတာဘာဖြစ်ရှိတယ်မင်းရှိတယ်ပူရှိတယ်အရှင်မျိုးတွေဟုတ်တယ်အရှင်မျိုးတွေဆိုတော့ရှင်ဖို့တော့များတယ်ဒါပေမဲ့ပူဆေးလေးတောင်းနေတယ်ဒီတန်းမိုက်တော့ကျွန်တော်တို့သွားဆိုတယ်ပူပွားရင်ဆင်းရဲနေတယ်ပွားတယ်ပူဒုက္ခရတယ်အေးမမ်းမျိုးပြောလိုက်မယ်ဒီဒါပဲနော်သမီးသမီးစီရလို့စီသူအလုပ်ပြီးရင်ဝင်လာခဲ့မယ်လူစီတင်တာမှန်ကျမပြောတာပဲကျမစီကိုကျမသားသမီးလာပါမယ်လို့တတောင်တတာနေစမှာမောနေပါမယ်ကွာကျမရဲ့အခြေအနေမှာခလေးတွေမသိပါဘူးနော်သူတို့လေးဘာမှလုံးမပင်နိုင်တာချင်းအတူဘုရားများတိတ်မနေတော့အစီမတ်အောက်တိုဘာလတည့်နေ့ကိုကဘာတော်လုံးမှာတို့သာသမီများနဲ့မြေမြစ်ကြီးကဘာရရကြနေဟူခိုင်ယူဒီကတော့ပန်းရွှေတောင်းဆုံးမွန်တွေစက်တော်ရာရောရှိပါသည်ဒူဘူဝါတွေစက်တော်ရာရောရှိပါလေဒူဘူဝါတွေကိုစိန်နဘာချမ်းသာသူခါပြေဝါကြပါသည်စက်တော်ရာရောရှိပါသည်ဒူဘူသက်တော်ရာရောရှိပါလေဒူဘိုးဘွားတွေကိုစိန်နှပါချမ်းသာသူသာပြေဝါကြပါလေလူပြိုငယ်ရွယ်စဉ်တို့ကမိသားစုချိုးနဲ့တိုင်းနိုင်ငံပြည်အချိုးအတွက်လောကဝန္တာတွေခံရွယ်ရတဲ့ဘိုးဘွားတို့ဂုံကျေးဇူးတရားတွေလေးမြေယူစီကတော့ပန်းချွေတောင်းဆုံးသက်တော်ရာရောရှိပါသည်ဒူဘိုးဘွားတွေသက်တော်ရာရောရှိပါသည်ဒူဘိုးဘွားတွေကိုစိန်နှပါချမ်းသာသူသာပြေဝါကြပါသည်သက်တော်ရာရောရှိပါသည်ဒူဘိုးဘွားတွေသက်တော်ရာရောရှိပါသည်ဒူဘိုးဘွားတွေကိုစိန်သိတာဘုလို့ရှိတာကိုရကောင်တွေကသိကူချမ်းမြေသိကူချောတယ်လို့ရှိလို့ဒါမင်းကလေးပြောရှိတယ်အတွက်ဒီကရမ်းမကုန်နေရရူစီကလည်းယူအကြောင်းလေးသိပါတယ်ကို့အကြောင်းဟုတ်တယ်လေကိုအောင်ခိုင်ကအရန်တော်တာတွေကုမ္ပဏီပေါ်မှာတစ္ဆာရှိပြီးအရန်ကြိုးစားတာတွေစုံလို့ပါပဲ MD ရဆိုလို့ရှိရင်ကိုအောင်ခိုင်ကိုစံနမူနာယူဖို့ရူစီတို့အများအားပြောတာရူစီကလည်းကို့ကိုရမ်းလို့မြောက်နေရပြီအော်ဒါနဲ့ယူကဒီနိုင်ငံမှာတယောက်တည်းနေရလားကိုမိဘရမြန်မာပြောနေတယ်ကိုကတူပြီးတော့သားဒီနိုင်ငံမှာတော့ကိုတယောက်တည်းပေါ့ရူစီရောမမေကမျိုးတွေကဒီမှာရှိရယ်လေဩဒိန်နဲ့မမေကတော့မစားခဏလာပါတယ်ရူစီမြန်မာပြည်ကိုဘယ်လောက်ပြန်အဲ့တော့ပြန်ပြစ်မယ်မထင်ဘူးရူစီကဒီမှာနေရတဲ့ life ကိုအရင်ကြိုက်တယ်ပြီးတော့ဒီမှာရူစီတို့အတွက်တိုးတက်မှုလမ်းစာတွေအများကြီးရှိရယ်လေဟုတ်တယ်ရူစီရူစီပြောတာရမ်းမှန်တယ်ကိုနဲ့ရူစီကအတွေးခေါ်ခြင်းရောအမြင်ခြင်းရောစိတ်ခြင်းရောအရာကိုတူတယ်မေပြောဆိုတော့ဒယ်လီတက်တာတာပေါ့ตาก็เลยลุกดิอ้าတော့မဟုတ်ဘူးတင်ကြီးကလည်းကလေးတစ်ဖက်နဲ့ဆိုတော့ပြုစုနိုင်မှာမဟုတ်ဘူးရပါတယ်ตาရဲ့
ကိစ္စမရှိပါဘူးမင်းရောမင်းမိန်းမတော့မအားကြဘူးဆိုတာဒိန်နားလေပါလေမင်းမမီဦးဒိန်တယောက်တည်းပြုစုနိုင်ပါလေဒိန်စင်ပြေရယ်ဆိုရင်ပြီးတာပါပဲတယ်ဒါမမီထွက်သေးဖို့ပါตาเลยตังนี้เนี่ยตาเลยตั้วจุออกมาไม่รู้ตาเปลี่ยนแล้วเหมือนเนาะมามีโนลายนะตาลาตั้วได้รู้เปล่าอะเปยตาพุไล่ได้ประสันยะได้มั้ยยะบาเลยตาอีงาตาอีโหมาเนี่ยล่ะอึนเปียล่ะตาปี้บาเลยพี่อ่ะบะมาปิวบะรอเปลี่ยนล่ะมั้ยเลลูกဒါနဲ့ตาကြီးမြမပြူဘယ်တော့လောက်ပြန်လာမလဲตาရလောလောဆယ်တော့ပြန်မလာနိုင်သေးဘူးဗျာဒီကုမ္ပဏီမှာသားမရှိလို့ရှိဘူးအလုတ်ကလည်းရမ်းရှုပ်တာပြီးတော့အဖေချွေးမကလည်းအလုတ်ကတစ်ဖက်ခလေးကတစ်ဖက်နဲ့ဆိုပို့ပြီးတော့လှုပ်ရှုပ်တယ်ဗျာအေးပါตาကြီးဒီမှာအနားမှာလေးနေ